Myanma platform ပရိသတ်ကြီး အားလုံး ပဲ မင်္ဂလာ ပါ Myanma platform ပရိသတ်ကြီး အတွက် အခု တင်ဆက် ပေး ခြင်း အကြောင်းအရာ က နာမည်ကြီး ကိမာ မင်းကလေး ရဲ့ ရေချိုးပြီး သား ချိုးရေ ကို follower တွေ အလူရက် ဝယ်ယူကြလို့ ပစ္စည်း ပြတ်သွား တယ် ဆို တဲ့ အကြောင်း ကို တင်ဆက် ပေးပါ မယ် ပန်းရောင် ဆပင် နဲ့ နာမည်ကျော် ကိမာ မင်းကလေး ဟာ သူမ ရဲ့ ရေချိုးပြီး ခံ ထား တဲ့ ချိုးရေ ကို follower တွေ ရဲ့ အလူရက် ဝယ်ယူမှု ကြောင့် 2 ရက် အတွင်း မှာ ပစ္စည်း ပြတ်သွား တဲ့ အထိ ရောင်း ကောင်း ခဲ့ တယ်လို့ သိရ ပါ တယ် follower တန်းနဲ့ချီရှိပြီး game log မှာနာမည်ကြီးတဲ့ gamer social influencer မင်းကလေးဟာ သူမရဲ့ရေချိုးရေကိုရောင်းချခြင်းနဲ့ စီးပွားဖြစ်လောက်ကန်ခဲ့တဲ့ဆိုတဲ့အကြောင်းက ဟိုးလီတကြုံနဲ့ကမ္ဘာသတင်းမီဒီယာတွေအထိရောက်လာခဲ့ပါတယ် အသက် 22 အရွယ် Britain သူ Belly Delfin ဟာ သူမကိုသူမ gamer တူနဲ့ cosplay ဝါသနာရှင် တူဖြစ် သတ်မှတ်နေထိုင်နေက သူမရဲ့ချိုးရေတပ်ပလင်းစာကို 24 ပေါင်နဲ့ ရောင်းချပြီး အဲ့ဒီပစ္စည်းတွေအကုန်လုံးဟာ 2 ရက်အတွင်းမှာရောင်းထွက်သွားတယ်လို့သိရပါတယ် သူမချိုးပြီးသားရေကို online ပေါ်ကနေတဆင့်ရောင်းချရာကနေ ပေါင် 10 တန်းထိရလာခဲ့တယ်လို့လည်းသိရပါတယ် Belly ဟာ သူမရဲ့ sexy ကြပြီး ဆွဲဆောင်မှု ရှိလို့နဲ့ အဖို့အချို့ cosplay ဓာတ်ပုံတွေကို online ပေါ်မျှဝေခြင်းနဲ့ follower တွေအများပြားရလာပြီး နာမည်ကြီးပါတယ် ရေချိုးပြီးခံထားတဲ့ချိုးရေတွေကို ပလင်းတွေနဲ့ gamer girl bath water လို့ အမည်တက်က ရောင်းချမဲ့အစီအစဉ်ကို သူမရဲ့ instagram account ပေါ်ကနေတဆင့် အသိပေးကြညာခဲ့ပါတယ် ဒါကကျမရေချိုးနေတုံးသိမ်းဆဲဆူတောင်းထားတဲ့ချိုးရေတွေပါဒါကကျမရဲ့တကက်ချိုးရေအစစ်ဖြစ်ပါတယ်တောက်တုံးမဟုတ်ပဲစိတ်ကူးရင်ဆန်တဲ့ရည်ရွယ်ချက်အတွက်သာအသုံးပြုတင်တယ်လို့မှတ်ချက်ပြုတတိပေးစာရေးသားထားပါတယ်ဘယ်လီအောင်သူမရဲ့ချိုးရေပလင်းကိုခြင်ထားပြီးမလုံတလုံရေချိုးကအဝေးအစားနဲ့ရိုက်ထားတဲ့ဓာတ်ပုံကို instagram ပေါ်တင်ထားပြီးအခုငါ့ရဲ့ရေချိုးပြီးသားချိုးရေကိုစာလောင်နေတဲ့ဂိမ်းမာကောင်လေးတွေအားလုံးအတွက်ရောင်းချပေးနေတယ်ငါ့ရဲ့ချိုးရေပလင်းတွေရောင်းချတဲ့ ဈေးဆိုင်အသစ်ကိုဝင်ပြီးလေ့လာကြည့်ပါအောင်ဆိုပြီးတင်ထားတာကိုတွေ့ရပါတယ်။ဆိုရှယ်မီဒီယာပေါ်ကြေညာခဲ့ပြီးတဲ့နောက် အဲ့ဒီလိုမျိုးလူငယ်အင်ဖလူဝင်ဆာတယောက်ရဲ့မထင်မှတ်လောက်တဲ့အံ့အားသင့်စရာနီလန်နဲ့ငွေရှာနိုင်စွမ်းကအင်တာနက်အသုံးပြုသူများစွာကိုပြောစရာစကားမရှိလောက်အောင်ဖြစ်ခဲ့ရပြီးမှတ်ချက်ပေးရေးသားသူတွေများစွာလည်းရှိခဲ့ပါတယ်။ဘဲလီရဲ့ချိုးရေကိုရောင်းပြီးအမျက်အစွန်းရအောင်ရှာဖွေနိုင်တဲ့အဆင့်ကထိတ်ဆုံးကိုရောက်နေပြီးငါးဆဲကလန်ဝဲမဲ့ဒီပစ္စည်းကိုလူတွေကတကယ်ဝယ်ကြတာရည်စရာက
ကျိုးတော့သူတွေအတွက်စိတ်အနှောက်အယှက်ဖြစ်ခဲ့ရပြီးဒါကြောင့်မို့လို့ငါသမီးမိန်ကလေးယူဖို့ကြောင်းနေတာဒီမျိုးစားကတကယ်ဆူဆူပဲစသဖြင့်ပြည့်တင်ဝေဖန်ခဲ့ကြပါတယ်ဘယ်လီဟာဗီဒီယိုဂိမ်းစက်ကောင်းတွေနဲ့အန်မီစက်ကကာရက်တာတွေအတိုင်းဝတ်စားစင်ရင်ပြင်ဆင်ပြီးဓာတ်ပုံတွေကိုဆိုရှယ်မီဒီယာပေါ်အမြဲတင်ခဲ့ပါတယ်သူမရဲ့ဆိုရှယ်မီဒီယာပေါ်ကရေးသားချက်မှာကျွန်မကပကြ
ဒါကြောင့်ဒီအိမ်မက်ကိုအောင်မြင်အောင်ကူညီပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ရေးသားထားပါတယ်။